အစ32ပေါ့နော်32ကနေကိုဘယ်လိုဖြစ်သွားလဲဆိုတော့အားလုံးပဲမင်္ဂလာပါဒီတစ်ခေါက်ဗီဒီယိုကတော့လည်းလုံနေကြပုံစံနေနဲ့မတူဘဲနဲ့ဟိုးရင် Chloe Chin ဗီဒီယိုလုံနေတဲ့ပုံစံလိုမျိုးဒီတစ်ခေါက်တော့ခန္ဓာကိုယ်ခါပိုင်းအောက်ပိုင်းခန္ဓာကိုယ်မဟုတ်ဘဲနဲ့အော်လေဒီအပေါ်ပိုင်းရှင်ဘက်ဖြစ်ပါမယ်အဲ့လေရေမတ်နဲ့ပတ်သက်ပြီးတော့အငယ်တဲ့တစ်ချိန်တော့ရှိရဲ့အဲ့ဒါက main attraction ကိုဆွဲဆောင်တဲ့အချိန်တော့မဟုတ်ဘူးအဲ့ဒီအချိန်ကဘာလဲဆိုတော့အော်လေတငယ်ချင်းနေနဲ့ခီးတွေသွားတဲ့အချိန်အင်ဂျီလဲတဲ့အချိန်နေဆိုရင်အော်လေအငယ်တယ်ဘာလို့လဲဆိုတော့သူတို့ကိုကြည့်လိုက်ရင်သူတို့ရဲ့ chest ကသူဟာနဲ့သူရှိတဲ့တလောင်ရှိရဲ့အော်လေရဲ့ chest ကတော့ဒီပုံမှာလည်းမြင်အောင်ပြပေးမယ်ဝက်စားရွေးတဲ့အချိန်လို့ဆိုရင်အော်လေကိုယ့်ဘောက်ကို insecure တော့ဖြစ်တယ်ပေါ့နော်ဒါပေမဲ့အော်လေ chest နဲ့ပတ်သက်ပြီးတော့ပြောင်းလဲခြင်းစိတ်တော့မရှိဘူးဒါပေမဲ့တဘာဝအရာ naturally ya grow ဖြစ်အောင်တော့လေ try ကြည့်ခြင်းတယ်ဒီရ30အတွင်းမှာအော်လေလုံးမဲ့အရာက3ခုပဲရှိရဲအဲ့ဒါပထမကလေ့ကျင့်ခန်းလုပ်မယ်ဒုတိယကျတော့အော်လေဝယ်ထားတဲ့ happy doctor ဆိုတဲ့ဟာကိုတောက်မယ်နံပါတ်3လုံးမှာကျတော့လေ massage လုပ်ပါမယ်လေ့ဖြစ်ခြင်းနဲ့ရင် back size goal လေးရှိပါတယ်အဲ့ဒါဒီပုံစံလေးပါအဲ့လောက်တော့ဖြစ်ခြင်းတယ်အော်လေအများကြီးအကြီးနဲ့မဖြစ်ခြင်းဘာလို့ဆိုတော့ကိုယ်တိုင်းကလည်း flat is hard ဆိုတဲ့ဟာကိုခံယူထားတယ်ပြီးပါရင်အကစားလုပ်တဲ့ခါကျရင်ရင်မတည်ရင်မင်းကလေးရပို့ပြီးတော့လုံးလို့ပူကောင်းတယ်ပြီးပါရင်အော်လေကဟိုပူတဲ့နေ့တွေဆိုရင်ညဘက်တွေဆိုရင် span engine ဝက်လိုက်တယ်ပြီးရင်ဘာမှမဝက်စရာမလိုတော့ဘာလို့လဲဆိုတော့ဘာမှမသိတော့ဘာမှစမလုပ်ခင်အတိုင်းအား31ပါမဆတ်လုပ်တဲ့အချိန်တိုင်းပေါ်ဖေးရ breast screen ဝယ်ထားပါတယ်စေးနပ်ဗမာစေးနပ်တော်တော်ပြင်းနေပေါ့နော်စေးနပ်ပြင်းလို့စေးတောက်ပြည့်ရဲ့အချိန်ဆိုရင်အော်လေမေယာစေးနပ်ကိုမခံနိုင်ဘူးတော့ပြောရပေါ့နော်အော်လေကိုယ်တိုင်းလည်းအရင်ကြီးတော့စေးနပ်ကိုကြိုက်တဲ့အထဲမပါပါဘူးပထမရက်တွေကျတော့လုံပုံလုံးကြီးကိုမသိရခါကျတော့တီချာတော့လိုက်လုပ်ကြည့်ရပါတယ်ဝါကောက်ကပင်ပန်းလားဆိုတော့မပင်ပန်းပါဘူးပြီးကနီးလောက်မှနည်းနည်းလေးညောင်းလာတတ်တယ်ပေါ့အဲ့ဒါလေးပဲရှိပါတယ်အဲ့လေဘနေရမြောက်မှာရင်ဘတ်ပြေးလာတဲ့ခံစားရလဲဆိုတဲ့ဟာကိုပြပြပေးသွားပါမယ်။စိတ်ဝင်စားရဆိုရင်တော့စက်ကြည့်ပေးပါနော်။ရ30အတွင်းအဲ့လေဝိတ်ချဖို့တဝယ်ဖြစ်လိုက်တဲ့ပေါင်ချိန်ဆက်ပါ။ချစ်စရာလေးနော်။ဆေးရကြတော့တနေ့မှ၄လုံးတောက်ရရပေါ့နော်။အဲ့လေကကြဆေးတောက်ရတာမကြောက်တဲ့သူမို့လို့တစ်ခါတောက်ရင်၄လုံးလုံးတစ်ခါနဲ့ပြန်တောက်တတ်တယ်ပေါ့ရင်ဘတ်ပြေးလာတယ်လို့ခံစားရတဲ့ရက်က10ကျော်10ရက်ကျော်12ရက်မြောက်လောက်မှာပါကို cleavage ကိုပိုတတိထားမိလာရလို့အကစားလုံရင်လည်းခံစားမိရပေါ့နော်ရက်30လုံရင်လည်းညီငွေလာလာဆိုတော့ညီငွေရပေါ့ကြားရဲမလုတ်ပဲပြစ်ထားတဲ့ရက်တွေလည်းရှိတယ်ဒီ challenge ကအော်လေအမှန်တိုင်းပြောရမယ်ဆိုရင်အဲ့လိုလုတ်တာရက်30မကောက်ပေါ့နော်နှစ်လလောက်ကြာသွားပါတယ်ဘာတို့မဆိုအလေးချက်တစ်ခုကိုတက်ခါတက်ခါလုပ်ရင်ညီးငွေပြီးတော့ရိုးအီလာတတ်တယ်ပေါ့နော်အဲ့ဒါပုံမှန်ပဲအောင်မြင်မဲ့သူနဲ့မအောင်မြင်မဲ့သူကိုအဲ့ဒီညီးငွေတဲ့ပြင်းတဲ့အချိန်ကခွဲကြွားတတ်တယ်ပေါ့နော်ညီးငွေပြီးတော့လုံးဝမလုတ်ချင်တော့တဲ့အချိန်မှတောင်ဆက်လုပ်မယ်ဆိုရင်တော့ကိုကတခြားသူနဲ့မတူတော့တဲ့သူတယောက်ဖြစ်သွားပါပြီအဲ့တော့အော်လေအခုလုတ်တာကိုကြည့်ရင်လည်းပြင်းလာတယ်ဆိုရင်လည်းဆက်မကြည့်ပဲမနေပါနဲ့ပြီးတော့အဆုံးဘာဖြစ်မယ်ဆိုတာကိုအခုရက်လိုက်ရင်မသိနိုင်တော့လို့ပါအဲ့လေမဆတ်လောက်တာတော့မနက်တစ်ချိန်ညတစ်ချိန်နှစ်ချိန်နေ့တိုင်းလုပ်ဖြစ်ပါတယ်ရ30 checklist challenge အောင်မြင်စွာပြီးဆုံးသွားပါပြီအားလုံးပဲစိတ်ဝင်စားရှိမယ်အပိုင်ကိုရောက်လာပြီထင်တယ်အဲ့ဒါကတော့အလေးရဲ့ရှင်ဘက်ကိုစပြီးတော့တိုင်းမာတော့မယ်အလေးကိုယ်တိုင်းလည်းလုံးဝမတိုင်းရသေးတဲ့ခါကျတော့ကိုယ်တိုင်းလည်းစိတ်လှုပ်ရှားနေတယ်အမှန်တကယ်ရောတကယ်စိုက်ကြီးလာလားစိုက်တိုးလာလားဆိုတဲ့ဟာကိုအလေးလည်းမသိသေးဘူးပေါ့နော်အဲ့တော့တိုင်းလိုက်ကြရအောင်အစ31ပေါ့နော်31ကနေကိုဘယ်လောက်ဖြစ်သွားလဲဆိုတော့32ခွဲဖြစ်သွားပါတယ်ဝူမနက်ကပြစ်တဲ့ပုံစံကတော့အဲ့ရနိုးလာနေလောကအကေကြီးအဲ့လိုဖြစ်ချက်တာအမေဘလို့မတော့လို့ဖြစ်နိုင်မှာမဟုတ်ဘူးကိုရိုင်းက surgery လုပ်တာဖြစ်ဖြစ်နောက်ဒါမှမဟုတ်အဆင်ပြေရလေးတစ်ခုခုပေါ့နော်အဲ့လိုလေးလုံးဝပြောင်းလဲမယ်လုံးဝ
ကိုလိုချင်တာမျိုးဖြစ်မယ်ပေါ့လေကိုယ်တိုင်းနဲ့အများကြီးတော့မမျောလင့်ထားပါဘူးဒါပေမဲ့အဲဒါစိတ်တောက်လို့လားစိတ်နှိမ့်လို့လားဒါမှမဟုတ် exercise ကြောင့်လားဒါမှမဟုတ်သုံးခုပေါင်းတာကြောင့်လားအဲ့ဒါတော့လည်းလည်းသိချာမသိဘူးပေါ့နော်အဲကြည့်တဲ့သူတွေကိုအော်လေကအဲဓာကြီးကိုလှုပ်ပါဒီလိုကြီးကြီးလောက်အောင်လှုပ်ပါအဲ့လိုပြောချင်တာလည်းမဟုတ်ဘူးဒါအော်လေ experiment အနေနဲ့အော်လေစမ်းသပ်တဲ့ဟာပေါ့နော်အော်လေကငကိုရဲကအဲ့လိုမျိုးတလအတွင်းဘာလုပ်မဲအဲ့လို test လုပ်ကြည့်ရတာကိုသဘောကျတယ်စိတ်ဝင်စားတယ်သူမျိုးလို့ဒီဗီဒီယိုလုပ်လိုက်တာပါအဲ့ဒီဗီဒီယိုက entertainment သဘောအနေနဲ့ပဲရှေ့ရှောက်အော်လေစဉ်းစားထားတဲ့နောက်ထပ် challenge တစ်ခုရှိသေးတယ်အဲ့ဒါကဘယ်အပိုင်းလဲဆိုတော့လေမန်ကြီးအပိုင်းဖြစ်မလဲအဲ့ဒါတော့မပြောပြသေးဘူးတကယ်လို့စိတ်ဝင်စားတယ်ဘယ် experiment ဖြစ်လဲသိချင်တယ်ဆိုရင် Olly ရဲ့ YouTube channel နဲ့ Facebook page ကို follow subscribe လုပ်ပေးထားပါအဲရှေ့လာမဲ့ challenge ကလည်း main ကလေးအများစုတော်တော်ကိုစိတ်ဝင်စားမဲ့ challenge အဲ့တော့ Olly နဲ့ရှေ့လျှောက်တွေ့ဖို့မမေ့နဲ့အဲဒါမှမဟုတ်အလေဒီအိတ် challenge ပြင်ရောထပ်ပြီးရောဘလို့ challenge တွေလုပ်စေချင်လဲအာဘာတွေ test လုပ်စေချင်လဲဆိုတဲ့ဟာကိုအလေရဲ့ဒီ video အောက်မှာ comment ပေးခဲ့ပါအကုန်လုံးအရင်ထပ်ပို့ပြီးရောလာနိုင်ပါစေလို့အလေကစုမောင်းငောင်းတောင်းရင်းနဲ့ဒီ video ကိုနှီးကုန်းချုပ်လိုက်တယ်အားလုံးပဲတတ်တာ